Tamando Wutu, Kanji Tase. Gathering Mew Night, Italy Tahu Kodo Tatwin, Ludiago Ochodo, Tamu, Corneli, and Mi Twin Odu Diao Shi. Todu di Mimi Ainwen Shidamiado Durone de Qua, Payawa Night, Mueli Ori, Paya the Kingo, Jayonjin Shidapi, Ludo A Miazwado, Son Jajingo Pui, Paya the Kingo, A Saint Sue Downly Shi. The Night the Night, Ne Tonya di Chainwin. พญาทခင်ဤကောင်းကင်တမန်သည်ကောဒီလီဟုခေါ်လေရောက်လာသည်ကိုထိုသူသည်ထင်ရှားသောပြားရိတ်ယူပါယုံအားဖြင့်မြင်ရ၏ကောင်းကင်တမန်ကိုစစ်စစ်ကြည့်လျင်ဖိတ်လန့်ခြင်းရှိသည်ဖြစ်၍သခင်အဘယ်ခင်ရှိပါသနည်းဟုမေးတော်ကောင်းကင်တမန်ကသင်ပြုတော်ဆုတောင်းပတနာနှင့်စွန့်ကြဲပေးခြင်းတို့သည်ဘုရားသခင်ရှိတော်၌အောင်းမေ့စရာဖို့တဲ့ကြသည် ထို့ကြောင့်ယခုပင်ယုပေနို့သို့လူတို့ကိုဆေလွတ်၍ဘေတရုအမိသိကိုရသောရှီမုန်ကိုခေါ်ပြီးတော့ထိုသူသည်တေရလောက်သမားရှီမုန်၏အိမ်၌တဲနေ၏ထိုအိမ်သည်ပင်လယ်နားမှရှိသည်ဟုပြောဆို၏ထိုသူပြောဆိုသောကောင်းကင်တမန်သွားပြီးမှကော်နယ်လိသည်မိမိငယ်သားနှောင့်နှင့်တကွမိမိထံ၌မပြတ်ခါစားသောလူစုအဝင် ဖျားဝနိုင်မွေလျော်သောစစ်တရဲတယောက်ကိုခေါ်၍ထိုအကြောင်းအရလုံးစုံတို့ကိုကြားပြောပြီးမှရုပ်ပေမျိုးသို့ဆေလွတ်၏။နက်ဖန်နေ၌ထိုသူတို့သည်သွား၍ရုပ်ပေမျိုးအနီးသို့ရောက်ကြသောအခါနှစ်ချက်တည်းအချိန်တွင်ပေတရုသည်စူတောင်းခြင်းကအိမ်မိုးပေါ်သို့တက်လေ၏။စာမို့၍အစာအာဟာရကိုအလိုရှိလျင်သူတစ်ပါးတို့သည်အစာအာဟာရကိုပြင်ဆင်ကြစဉ်အခါပေတရုသည်ဘဝင်ဖြစ်၍နေသည်ဖြစ်။ကောင်းကင်ဖွင့်လက်သည်
မိမိစီတို့ဆင်းသက်လာသည်ကို၎င်းမြင်လေ၏ထိုတန်းစားထဲ၌တားရဲမှစ၍မြေ၌ကျင်လေသောတာမျိုးတွားတတ်သောတိရစ္ဆာန်မျိုးမိုးကောင်းကင်၌ကျင်လေသောနှစ်မျိုးတို့သည်ရှိကြ၏စကားအတန်ဒီလေဘေဒီယုထ၍သတ်စားတော်ဟုတ်လာ၏ပေတရုကလည်းမဖြစ်နိုင်ပါသခင်ညင်ညူသောအရာနှင့်မစင်ကြယ်သောအရာကိုအကျွန်ုပ်သည်တယံတခါမျှမစားဘူးပါဟုတ်ပြောဆို၏နောက်တဖန်စကားတန်ကဖျားသခင်စင်ကြယ်စေတော်မူသောအရာကိုညင်ညူသည်မထင်နှင့်ဟုတ်လာပြန်၏ထို့သောသုံးချိန်မြောက်အောင်လာပြီးလျင်ထိုတန်စာကိုကောင်းကင်ထဲသို့တင်းရုပ်ပြန်လေ၏ပေတရုသည်မိမိမြင်ရသောဗျာဒိတ်ယူပါယုံကအဘယ်သို့ဆိုလိုသနည်းဟုတွေးတောဆင်ခြင်၍နေစဉ်တွင်ကော်နေလိစေလွတ်သောသူတို့သည်ရှီမုန်အိမ်ကိုမင်းများရှာဖွေ၍တကားရှိမှရက်လျက်ပေတရုအမိစ်ကိုရသောရှီမုန်သည်ဤမှာတဲနေပါသလောဟုမင်းများဟစ်ခေါ်ကြ၏ပေတရုသည်ထိုဗျာဒိတ်ယူပါယုံကိုဆင်ခြင်၍နေစဉ်တွင်ဝိညာဉ်တော်ကလူသုံးယောက်တို့သည်တင့်ကိုရှာကြ၏ထား၍ဆင်းလောတွေးတော်ခြင်းမရှိဘဲထိုသူတို့နှင့်အတူလိုက်သွားလောအကြောင်းမူကားထိုသူတို့သည်ငါဆေလွတ်တော်သူဖြစ်ကြသည်ဟုမိန်တော်မူလျင်ပေတရုသည်ဆင်း၍ငါကသင်တို့ရှာတော်သူဖြစ်၏အဘယ်အကြောင်းရှိ၍လာကြသနည်းဟုထိုသူတို့အားမေး၏ထိုသူတို့ကလည်းဖျားသခင်ကိုကြောက်ရွံ့၍ယူရလူအပေါင်းတို့တွင်အသရေရှိသောသူတော်ကောင်းတီးဟုသောတတ်မူကောနေလိသည်ကိုတော်ကိုမိမိအိမ်သို့ခေါ်ပင့်၍ကိုတော်၏စကားကိုနားထောင်ရမည်အကြောင်းတန့်ရှင်သောကောင်းကင်တမန်အားဖြင့်ဗျာဒိတ်တော်ကိုခံရပါသည်ဟုပြန်ပြောကြ၏ပေတရုသည်လည်းထိုသူတို့ကိုအိမ်ထဲသို့ခေါ်၍ဧည့်သည်ဝတ်ကိုပြုလေ၏နေဖန်နေ၌ထ၍ထိုသူတို့နှင့်အတူသွားသဖြင့်ရုပ်ပေမျိုးသားဖြစ်သောညီအကိုအချို့တို့သည်လိုက်ကြ၏ထို့နောက်တနေ့၌ကဲသရီမျိုးတို့ဝင်ကြ၍ကော်နေလိသည်မိမိအဆွေအမျိုးမိခင်မိုးများတို့ကိုစုဝေးစေပြီးလျင်ထိုသူတို့ကိုမျှော်လင့်လျက်နေကြ၏ပေတရုရောက်လာသောအခါကော်နေလိသည်ခရီးဥကျုပ်ပြု၍ပေတရု၏ခြေရင်း၌ပြက်ဝတ်လျက်ကိုးကွယ်လေ၏ပေတရုသည်သူ့ကိုချီးပင့်လျက်ထါလောငါကိုယ်တိုင်လူဖြစ်သည်ဟုဆို၏ထို့သောနှုတ်ဆက်၍ဝင်လေသောစုဝေးလျက်ရှိကြသောလူများကိုတွေ့လျင်
ပေတရုကယူဒလူဖြစ်သောသူတို့သည်တပားမျိုးသားတို့နှင့်မပေါင်းဖော်မချင်းကပ်အပ်သည်ကိုသင်တို့သိကြ၏သို့တော်လည်းညဉ့်ညူးသည်မစင်ကြဲဟုအဘယ်သူကိုမှမခေါ်ရမည်အကြောင်းဖျားသခင်သည်ငါအားဆုံးမပြတာတော်မူပြီထို့ကြောင့်ငါကိုခေါ်ကြသောအခါငါသည်မငြင်းမခုန်ပဲလျက်လာ၏တို့ဖြစ်၍အဘယ်အကြောင်းကြောင့်ငါကိုခေါ်ကြသနည်းငါမေးလိုသည်ဟုတ်ထိုသူတို့အားပြောဆို၏ကော်နေလိကလည်းအကျွန်ုပ်သည်ယခုအချိန်၌တန်အောင်အစာရှောင်၍သုံးချက်တည်းအချိန်တွင်အိမ်၌ဆုတောင်းလျက်နေသည်ယခုလေးရရှိပါပြီထိုအချိန်၌လူတယောက်သည်ထွန်းတောက်သောအဝိုးကိုဝိုးလျက်အကျွန်ုပ်ရှေ့မောင်း၌ရ၍ကော်နေလိသင်ပြုသောပထနာကိုဖျားသခင်သည်ကြား၍သင်ဆွတ်ကျဲခြင်းကိုလည်းမတော်မူပြီထိုကြောင့်ယုတ်ပင်မျိုးသို့ဆစ်လွတ်၍ပေတရုအမိသက်ကိုရသောရှိမုန်ကိုခေါ်ပင်လော့ထိုသူသည်ပင်လယ်နားမှတေအလုတ်သမားရှိမုန်၏အိမ်၌တဲနေ၏ထိုသူသည်ရောက်လာလျင်သင်အားဟောပြောလိမ့်မည်ဟုပြောဆိုပါ၏ထိုကြောင့်အကျွန်ုပ်သည်ကိုယ်တော်ထံသို့အလင်းများဆေလွတ်၍ကိုယ်တော်သည်ကြွလာသောအားဖြင့်ကောင်းမွန်စွာပြုပါပြီ။လို့ဖြစ်၍ဘုရားသခင်သည်ကိုယ်တော်၌မာထားတော်မူသမျှကိုနားထောင်ခြင်းကယခုအကျွန်ုပ်တို့ရှိသမျှသည်ဘုရားသခင်ရှိတော်၌အသင့်နေကြပါသည်။ဟုတ်ကော်နေလိပြောဆို၏။ထိုအခါပေတရုသည်နှုတ်ကိုဖွင့်၍ကဲစင်စင်ဘုရားသခင်သည်လူမျက်နှာကိုမှတ်တော်မမူလူမျိုးမျိုးတို့တွင်ဘုရားသခင်ကိုကြောက်ရွံ့၍တရားသဖြင့်ကျင့်ဆောင်သောသူသည်အထံတော်၌မျက်နှာရသည်ကိုငါတိမြင်၏လုံးစုံတို့ကိုအစိုးရတော်မူသောသခင်ယေရှုခရစ်အားဖြင့်ယံငင်းချင်းတရားသည်ဟူသောဧဝံဂေလိတရားကိုဟောတော်မူလျက်ဣသရေလအမျိုးသားတို့အားပေးလိုက်တော်မူသောတရားတော်နှင့်အညီယောဟန်သည်ဗတ္တိဇံတရားကိုဟောသည်နောက်ဂါလိလဲပြည်မှဆ၍ယူဒပြည်အရရတို့၌နှံပြားသောအကြောင်းအရာကိုသင်တို့သည်သိကြ၏ထိုအကြောင်းအရာဟူမူကားဘုရားသခင်သည်တန်ရှင်သောဝိညာဉ်တော်နှင့်၎င်းတကောတော်နှင့်၎င်းနာဇရက်မြို့သားယေရှုကိုဗိသိက်ပေးတော်မူသည်ဖြင့်ထိုသူသည်ဘုရားသခင်အခွင့်တော်နှင့်ကျေးဇူးပြုလျက်မာနညှင်းဆဲသောသူအပေါင်းတို့အားချမ်းသာကိုပေးလျက်လှည့်လည်တော်မူ၏ငါတို့သည်လည်းယေရုရှလင်မြို့မှဆ၍ယူဒပြည်တွင်ပြုတော်မူသောအမှုများတို့၏တည်တည်ခံဖြစ်ကြ၏ထိုသူကိုတစ်တိုင်၌ဆွဲ၍ကုမြတ်ကြလေ၏သုံးရမြောက်သောနေ၌ဘုရားသခင်သည်ထမြောက်စေတော်မူ၍လူအပေါင်းတို့အားထင်ရှားစွာပြတော်မူဘုရားသခင်ခန့်ထားတော်မူနှင့်သောတည်တည်ခံသည်ဟူသောငါတို့အားထင်ရှားစွာပြတော်မူ၏သေခြင်းမှထမြောက်တော်မူသည့်နောက်ထိုသခင်နှင့်အတူငါတို့သည်စားတောက်ရကြ၏ထိုသခင်သည်လည်းအသက်ရှင်သောသူတို့နှင့်သေးသောသူတို့ကိုတရားစီရင်သောသခင်ဖြစ်စေခြင်းဟာဘုရားသခင်ခန့်ထားတော်မူကြောင်းကိုလူအပေါင်းတို့အားဟောပြောကြတော့သက်သေခံကြလောဟုငါတို့အားပြည့်ညတ်ထားတော်မူ၏ထိုသခင်ကိုယုံကြည်သောသူရှိသမျှတို့သည်နာမတော်အားဖြင့်အပြစ်လွတ်တော်မူခြင်းကျေးဇူးကိုခံရကြလက်တန်းဟု၍ပရောဖက်အပေါင်းတို့သည်ထိုသခင်၏သက်သေခံဖြစ်ကြသည်ဟုပေတရုမွဲ့ဆို၏သူစကားကိုမွဲ့ဆိုစဉ်နှုတ်ကပတ်တရားတော်ကိုကြားနာရသောသူအပေါင်းတို့အပေါ်သို့တန်ရှင်သောဝိညာဉ်တော်သည်တက်ရောက်တော်မူ။တပားအမျိုးသားတို့အပေါ်သို့တန်ရှင်သောဝိညာဉ်တော်၏ကျေးဇူးကိုတွန်းလောင်းတော်ကြောင်းအေးပြားဖြည့်ခြင်းကိုခံတော်သူသည်ဟူသောပေတရုနှင့်ပါသမျှသောတပည့်တော်တို့သည်မိန်မော်တွေ့ဝေခြင်းရှိကြ၏။အကြောင်းမူကားထိုသူတို့သည်အမျိုးမျိုးသောဘာသာစကားအပြည့်ပြော၍ဖျားသခင်ကိုရှင်းမွန်သည်ကိုကြားကြလေ။ထိုအခါပေတရုကငါတို့ကဲ့သို့တန်ရှင်သောဝိညာဉ်တော်ကိုခံရသောဤသူတို့ကိုဘတ်တိဇံမပေးစီခြင်းကအဘယ်သူသည်ရေကိုမြစ်တားနိုင်သနည်းဟုဆိုလျက်တခင်ဖျား၏နာမ၌ဘတ်တိဇံကိုခံစေမည်အကြောင်းစီရင်လေ၏ထို့နောက်မှပေတရုသည်ကာလအတန်အရာနေပါမည်အကြောင်းကိုထိုသူတို့သည်တောင်းပန်ကြ၏တမန်တော်ဝတ္ထုအခန်းကြီး17တပားမျိုးသားတို့သည်ဖျားသခင်၏နှုတ်ကပတ်တရားတော်ကိုခံယူကြသည်ဟုယူရာပြည်၌ရှိသောတမန်တော်တို့နှင့်ညီကိုများတို့သည်ကြားသိကြ၏ပေတရုသည်
ယေရုရှလင်မြို့သို့တက်လာသောအခါအယေပြားလိချင်းကိုခံသောသူတို့ကသင်သည်အယေပြားလိချင်းကိုမခံသောလူတို့နှင့်ပေါင်းဖော်၍စားသောက်ပါသည်တကားဟုတ်ဆန့်ကျင်ဘက်ပြုတ်၍ဆိုကြ၏ပေတရုသည်လည်းထိုအကြောင်းအရာကိုအစမှအဆုံးတိုင်အောင်ဖော်ပြသည်ကားငါသည်ယုပွေမြို့၌ဆူတောင်းစဉ်ဘဝင်ဖြစ်၍ကောင်းငင်မှ4000ဖြင့်ချလိုသောခြုံလွယ်ကဲ့သို့သောတစားသည်ဆင်းသက်၍ငါထံသို့ရောက်လာသည်ကိုပြားရဲယူပါယုံအဖြစ်မြင်၏ထိုတစားကိုစေးစေးကြိရှုဆင်ခြင်းလျင်တားရဲမှဆ၍မြေ၌ကျင်လေသောတားမျိုးတွားတတ်သောတရိษံမျိုးမိုးကောင်းငင်၌ကျင်လေသောငှက်မျိုးတို့ကိုမြင်၏ထိုအခါပေတရုထ၍တက်စားလို့ဟုငါအာပြောသောစကားတန်ကိုငါလည်းကြား၏ငါကလည်းမဖြစ်နိုင်ပါသခင်ညင်ညူသောအရာနှင့်မစင်ကြယ်သောအရာသည်အကျွန်ုပ်ခရင်းထဲသို့တယံတခါမျှမဝင်ဘူးပါဟုပြောဆို၏နောက်တစ်ဖန်စကားအတန်ကဘုရားသခင်စင်ကြယ်စေတော်မူသောအရာကိုညင်ညူသည်မထင်နှင်းဟုကောင်းငင်ထဲကလာပြန်၏ထိုသို့သုံးချိန်မြောက်အောင်ဖြစ်ပြီးလျင်ထိုအရာရှိသမျှတို့ကိုကောင်းငင်ထဲသို့ဆွဲယူပြန်လေ၏ထိုခနာချင်းတွင်ကဲသရီမျိုးမှငါထံသို့ဆေလွတ်သောလူသုံးယောက်တို့သည်ငါရှိသောအိမ်အနားမှရပ်နေကြ၏ငါသည်တွေးတောခြင်းမရှိဘဲထိုသူတို့နှင့်အတူသွားရမည်အကြောင်းဝိညာဉ်တော်သည်မိန့်တော်မူ၏ဤညီကို6ယောက်တို့သည်လည်းငါနှင့်အတူသွား၍ထိုသူ၏အိမ်သို့ဝင်ကြ၏ကောင်းငင်တမန်သည်သူ၏အိမ်၌ထင်ရှားစွာရက်လျက်သင်သည်ယူပွေမျိုးတို့လူတို့ကိုဆေလွတ်၍ပေတရုအမည်သစ်ကိုရသောရှိမုံကိုခေါ်ပင်လော့ထိုပေတရုသည်တင်မဆ၍တင်ဤအိမ်၌ရှိသမျှသောသူတို့ကိုကဲတင်တော်မူခြင်းတရားစကားကိုတင်အားဟောပြောလိမ့်မည်ဟုမွတ်ဆိုခဲ့သောအကြောင်းအရာကိုထိုသူသည်ငါတို့အားပြန်ကြားလေ၏ငါသည်ဟောပြောစပြုစဉ်တန်ရှင်းသောဝိညာဉ်တော်သည်ရှင်းဥစွာငါတို့အပေါ်သို့တက်ရောက်တော်မူသည်နီးတူထိုသူတို့အပေါ်သို့လည်းတက်ရောက်တော်မူ၏ယောဟန်သည်ရေ၌ဗတ္တိဇံကိုပေး၏သင်တို့သည်တန်ရှင်သောဝိညာဉ်တော်၌ဗတ္တိဇံကိုခံရကြလိမ့်မည်ဟုသခင်ဖျားမိန်တော်မူသောစကားကိုထိုအခါငါအောင်မေ၏သခင်ယေရှုခရစ်ကိုယုံကြည်သောငါတို့အားဖျားသခင်သည်စုကျေးဇူးကိုပေးတော်မူသည်နီးတူထိုသူတို့အားလည်းပေးတော်မူသည်ဖြစ်သောကြောင့်ငါသည်အဘယ်သို့သောသူဖြစ်၍ဖျားသခင်ကိုစီးတားနိုင်သနည်းဟုပေတရုဆို၏ဤအကြောင်းအရာတို့ကိုထိုသူတို့သည်ကြားရလျင်မငြင်းမဲနေ၍အကယ်စင်စစ်ဘုရားသခင်သည်အသက်ရှင်စေခြင်းအလုံးငါနောင်နာတရားကိုတပါးမျိုးသားတို့ကလည်းပေးတော်မူပြီဟုဘုရားသခင်ဤဂုဏ်တော်ကိုချီးမွမ်းကြ၏ထို့မှတပါးတရေဖန်ဤအမှုကြောင့်ညှင်းဆဲခြင်းကိုခံရ၏အရရတို့ကွဲပြားသောသူတို့သည်ဖိနိတ်ကုပရုအန်တီအုပ်မြို့များသို့တိုက်အောင်တွား၍ယူဒလူတို့အားသာနှုတ်ကပတ်တရားတော်ကိုဟောပြောကြ၏နောက်မှထိုသူအချို့တို့သည်ကုပရုပြည်သားကိုယ်ရင်ဤပြည်သားဖြစ်၍အန်တီအုပ်မျိုးတို့တွားပြီးလျှင်သခင်ယေရှု၏အကြောင်းတည်းဟူသောဧဝံဂေလိတရားကိုဟေလိနစ်လူတို့အားဟောပြောကြ၏သခင်ဖျား၏လက်တော်သည်ထိုသူတို့နှင့်တကွရှိတော်မူသဖြင့်လူပေါင်းတို့သည်ယုံကြည်၍သခင်ဖျားထံသို့ပြောင်းလဲကြ၏ထိုအကြောင်းအရာကိုယေရုရှလင်မြို့၌ရှိသောအသင်းတော်သည်ကြားလျှင်အန်တီအုပ်မျိုးတိုင်အောင်တွားစေမည်အကြောင်းဘာနာဘကိုဆေလွတ်လေ၏ထိုသူသည်ရောက်၍ဖျားသခင်ကြီးစုတော်ကိုမြင်လျင်ဝမ်းမြောက်ဝမ်းသာခြင်းရှိ၍ထိုသူအပေါင်းတို့သည်ယုံကြည်သောစိတ်နှင့်သခင်ဖျားကိုမိဝဲစည်းကပ်မိအကြောင်းတိုက်တွန်းနှိုးဆော်လေ၏ထိုသူသည်သူတော်ကောင်းဖြစ်၍တန်ရှင်သောဝိညာဉ်တော်နှင့်၎င်းယုံကြည်ခြင်းနှင့်၎င်းပြည့်စုံသောအဖြစ်လူများအပေါင်းတို့သည်သခင်ဖျားထံသို့ဝင်စားကြ၏ဘာနာဘသည်လည်းရှောလူကိုရှာလျက်တာရှုမြို့သို့သွား၏တွေ့လျင်အန်တီယုတ်မြို့သို့ခေါ်ခဲ့၏ထိုသူတို့သည်တစ်နှစ်ပတ်လုံးထိုအသင်းတော်နှင့်အတူစည်းဝေး၍လူများအပေါင်းတို့အားဆုံးမဩဝါဒပေးကြ၏တပည့်တို့သည်လည်းခရစ်ယာန်ဟူသောခေါ်ဝေါ်တမုတ်ချင်းကိုအန်တီယုတ်မြို့၌အဦးခံရကြ၏ထိုအခါ၌ပရောဖက်တို့သည်ယေရုရှလင်မြို့မှအန်တီယုတ်မြို့သို့လာကြ၏ထိုသူတို့အဝင်အာဂဗုအမည်ရှိသောသူတစ်ယောက်သည်ထ၍မြေတစ်ပြင်လုံး၌အစာအာဟာရအလွန်ခေါင်းပါခြင်းဖြစ်လက်တန်းဟုဝိညာဉ်တော်အားဖြင့်ဖော်ပြ၏ထိုခေါင်းပါခြင်းသည်ကဲတာဘရင်ကလောဒိလက်ထက်၌ဖြစ်သည်ထိုအခါတပည့်တော်တို့သည်အသီးသီးတက်နိုင်ကြသည့်အတိုင်းယူဒပြည်၌နေသောညီအကိုတို့အားအကိုမှပေးလိုက်မည်ဟုစီရင်ကြသည်နှင့်အညီဘာနာဘနှင့်ရှောလူတို့တွင်တင်းအုပ်တို့ထံသို့ပေးလိုက်ကြ၏
တမန်တော်ဝတ္ထုအခန်းကြီး32ထိုအခါဟေယုတ်မင်းကြီးသည်တင်းဝင်သူအချို့တို့ကိုညှင်းဆဲခြင်းကစီရင်၍ယောဟန်၏အကိုဖြစ်သောယာကုပ်ကိုဓာတ်နှင့်ကွက်မြက်လေ၏ယူဒလူတို့သည်အာရဝမ်းမြောက်ခြင်းရှိသည်ကိုမြင်လျင်အာဇုမပွဲနေရတို့၌တပန်ထက်၍ပေတရုကိုလည်းဖမ်းဆီးပြီးမှပတ်တခါပွဲလွန်လျင်လူများတို့အားထုတ်ပေးမိအကြံနှင့်အဆောက်အအုံစစ်တရေတကြိတ်6ယောက်တို့၌အပ်၍ထောင်ထဲမှလှောင်ထားလေ၏ပေတရုသည်ထောင်ထဲ၌အကျဉ်းနေရစဉ်တင်းဝင်သူတို့သည်သူ့ဖို့ကြိုးစား၍ဖျားသခင်ကိုဆုတောင်းပတ္ထနာပြုကြ၏ပေတရုသည်ဟေရုမင်းထုတ်ခံသည့်ညင့်အချိန်တွင်တန်ရိုး20နှင့်ချီနှောင်ခြင်းကိုခံရလျက်စစ်တရေ2ယောက်တို့အလယ်၌အိပ်ပျော်၍အဆောက်များတို့သည်ထောင်နဂါးရှိမှစောင့်နေကြ၏ထို့အခါထာဝရဖျား၏ကောင်းကင်တမန်သည်ပေါ်လာလျင်ထောင်အိမ်၌အလင်းထွန်းတောက်လေ၏ကောင်းကင်တမန်သည်ပေတရု၏နဘေးကိုပုတ်ခတ်၍အလင်းအမြန်ထလော့ဟုဆိုလျက်ထစေ၏တန်ညိုးသည်လည်းပေတရုလက်မှကျွတ်လေ၏ကောင်းကင်တမန်ကလည်းသင်ဤကပန်းကိုစီးလော့ခြေနှင်းကိုလည်းစီးလော့ဟုဆိုလျင်ဆိုသည့်အတိုင်းပေတရုပြုတ်၏ဝတ်လုံးကိုခြုံ၍ငါနောက်သို့လိုက်လော့ဟုဆိုပြန်၏ပေတရုသည်ထွက်၍လိုက်တော်လဲကောင်းကင်တမန်ပြုသမျှတို့သည်မှန်သောအမှုအရာဖြစ်သည်ဟုမသိမမှတ်ပဲမိမိသည်ဗျာဒိတ်ယူပါယုံကိုမြင်သည်ဟုထင်လေ၏လူဆောင်နှစ်တန်ကိုလွန်သွား၍မြို့ထဲသို့ဝင်သောတန်တကားသို့ရောက်လျင်ထိုတကားသည်အလိုလိုပွင့်သည်ဖြင့်သူတို့သည်ဖွဲ့၍လမ်းတစ်ကြောင်း၌လျှောက်သွားပြီးမှကောင်းကင်တမန်သည်ချက်ချင်းပေတရုမှခွာ၍သွားလေ၏ပေတရုသည်တတိယလျင်ယခုပင်သခင်ဖျားသည်မိမိကောင်းငင်တမန်ကိုဆေးလွှတ်၍ခေရုံမင်းလက်မှ၎င်းယူရလူတို့၏မျှော်လင့်ခြင်းမှ၎င်းငါ့ကိုကယ်ထုတ်တော်မူသည်ကိုငါအမှန်သိ၏ဟုအောင်းမေစဉ်လူများစုဝေး၍စုတောင်းရာမာကုအမည်တစ်ကိုရသောယောဟန်၏အမည်ဖြစ်သောမာရိ၏အိမ်သို့ရောက်၍အိမ်ဦးတကားကိုခောက်တည်သောယောဒေအမည်ရှိသောမိမငယ်တစ်ယောက်သည်နားထောင်ခြင်းမှလာ၍ပေတရု၏စကားတံကိုသိလျင်ဝမ်းမြောက်သောအဖြစ်တကားကိုမပွင့်ဘဲအထဲသို့ပြေးဝင်၍ပေတရုသည်တကားရှိမှရက်နေသည်ဟုကြားပြော၏ထိုသူတို့ကတင်းသည့်အယူဖြစ်၏ဟုထိုမိမငယ်အားဆိုကြတော်လဲပေတရုအမှန်ရှိသည်ဟုသူသည်ခိုင်မာစွာဆိုလျင်ပေတရု၏ကောင်းကင်တမန်ဖြစ်လိမ့်မည်ဟုဆိုကြ၏ပေတရုသည်ခောက်၍နေသောတကားကိုဖွင့်ကြ၍သူ့ကိုမြင်သည်ဖြင့်အလွန်တရာအံ့ဩကြ၏ပေတရုသည်လည်းထိုသူတို့ကိုတိတ်ဆိတ်စွာနေစေခြင်းမှမိမိလက်နှင့်အမှတ်ပေး၍မိမိကိုထောင်ထဲကတခင်ဖျားနှုတ်တော်မူသောအကြောင်းအရာကိုဖော်ပြပြီးမှတင်းတို့သွား၍ယာကုပ်နှင့်ညီအကိုတို့အားဤအကြောင်းများကိုပြန်ကြားကြတော့ဟုဆိုပြီးလျင်ထွက်၍အခြားတစ်ပါးသို့သွားလေ၏မိုးလင်းသောအခါစစ်တရဲတို့သည်ပေတရု၌အဘယ်သို့ဖြစ်သည်ဟုယုံရင်ခတ်မြဖြစ်ကြ၏ဟေရုမင်းသည်ပေတရုကိုရှာ၍မတွေ့သည်ရှိသောစောက်လျှောက်သောသူတို့ကိုစစ်ကြောပြီးမှတက်မြီအကြောင်းကိုစီရင်လေ၏ထို့နောက်ဟေရုမင်းသည်ယူရာပြည်မှကဲသရီမြို့သို့သွား၍နေသည်ရှိသောတူရုမြို့သားနှင့်ဇီဒုံမြို့သားတို့ကိုအမျက်ထွက်လေ၏ထိုသူတို့သည်တညီတညွတ်တည်းလာကြ၍ဗလတ်တုအမည်ရှိသောအတွန်းဝင်ကိုဖြောင်းမြပြီးမှအမျက်တော်ပြည်မိအကြောင်းတောင်းပန်ကြ၏အကြောင်းမူကားသူတို့ပြည်သည်ပြည်တော်ကိုမှီ၍ကျွေးမွေးခြင်းကိုခံရ၏ဟေရုမင်းသည်လည်းချင်းချက်သောနေ၌မင်းမြောက်တန်းသားကိုဝတ်ဆင်၍ပလင်တော်ပေါ်မှထိုင်လျက်ထိုသူတို့အားမိန်တော်မူလူများတို့ကဟုတ်ကြွေးကြော်ကြသည်ရှိတော်ထိုမင်းကြီးသည်ဖျားသခင်ဘုံအတရေတော်ကိုမထောက်ထားသောကြောင့်ထိုခဏချင်းတွင်ထာဝရဖျား၏ကောင်းကင်တမန်သည်ဒဏ်ခတ်၍ကိုတွင်း၌ပိုးများကိုက်သည်ဖြင့်အနှိမ့်ဆရောက်လေ၏ဖျားသခင်၏သာသနာတော်သည်တူပွားများပြားလေ၏ဘာနာဘာနှင့်ရှောလူတို့သည်လှုပ်ကြွေးခြင်းမှုကိုဆောင်ရွက်ပြီးလျင်မာကုအမည်တစ်ကိုရသောယောဟန်ကိုလည်းခေါ်ခဲ့၍ယေရုရှလင်မြို့မှပြန်ကြ၏တမန်တော်ဝတ္ထုအခန်းကြီး33အန်ဒီအုတ်မြို့တွင်ရှိသောအသင်းတော်၌ဘာနာဘာမှစ၍နိဂါဟုခေါ်သောရှုမောင်ကုယေနေပြည်သားလုကိဆောဝါဟေရုဤတငယ်ချင်းအရင်းဖြစ်သောမာနေနှင့်ရှောလူဒီပူသောပရောဖက်ပြုသူဆရာပြုသူရှိကြ၏ထိုသူတို့သည်တခင်ဖျားဝတ်ကိုပြု၍အစာကိုရှောင်ကြစဉ်တန်ရှင်သောဝိညာဉ်တော်ကမာခန့်ထားသောအမှုကိုဆောင်ရွက်စေခြင်းဟာ
ဘာနာဘာနဲ့ရှောလူတို့ကိုရွေးချယ်ခွဲထားကြလော့ဟုမိန်တော်မူသည့်အတိုင်းအစာရှောင်၍ပထနာပြုလျက်ထိုသူတို့ခေါင်းပေါ်မှလက်ကိုတင်၍လွှတ်လိုက်ကြ၏ထိုသူတန်ရှင်းသောဝိညာဉ်တော်ဆီလွတ်တော်မူသောအဖြစ်ထိုသူတို့သည်တေလုကိမြို့သို့တွား၍ထိုမြို့မှသင်းမောနှင့်လွတ်သည်ဖြင့်ကုပ္ပရုကျွန်းသို့ရောက်ကြ၏ရှာလမိမြို့၌ရှိနေစဉ်ယူဒတရားစရက်များတွင်ဖျားသခင်၏နှုတ်ကပတ်တရားတော်ကိုဟောပြောကြ၏ယောဟန်သည်လည်းထိုသူတို့၏လက်ထောက်ဖြစ်သည်တကြုံလုံးကိုလျှောက်၍ပါဖုမြို့သို့ရောက်လျင်ဗာယေရှုအမည်ရှိသောယူဒအမျိုးသားမိတ်ဆာပရောဖက်ဖြစ်သောနဝိဇာအတ္တမကိုမြို့ဝင်မင်းတေရဂိပေါလုထာ၌တွေ့ကြ၏ထိုမြို့ဝင်သည်ပညာသရီရှိသဖြင့်ဘာနာဘနှင့်ရှောလူတို့ကိုခေါ်ပင်၍ဖျားသခင်ဤနှုတ်ကပတ်တရားတော်ကိုနာလိုသောစိတ်ရှိသောအ내အဖြစ်နဝိဇာအတ္တမဟုဆိုလိုသောအေလုမအမည်ရှိသောထိုသူသည်မြို့ဝင်ကိုယုံကြည်ခြင်းမှလွှဲအံ့သောငါတမန်တော်တို့ကိုဟန့်တားလေ၏ထိုအခါပေါလုဟုအမည်တွင်သောရှောလူသည်တန်ရှင်သောဝိညာဉ်တော်နှင့်ပြည့်သည့်ဖြင့်ထိုနဝိဇာအတ္တမကိုစစ်စစ်ကြည့်ရှုလျက်လက်ဖျားခြင်းအကျိုးကိုဖျက်ဆီးခြင်းအမျိုးမျိုးနှင့်ပြည့်စုံသောမာနဤသားဖြောင်းမခြင်းတရားဤရန်သူတင်းသည့်ထာဝရဖျားဤဖြောင်းမသောလန်ခီတို့ကိုမဖျက်ဆီးဘဲမနေနိုင်သလောယခုပင်ထာဝရဖျားဤလက်တော်သည်တင်းအပေါ်သို့ရောက်၍နေကိုမျက်မမြင်နိုင်အောင်အင်တန်ကာလပတ်လုံးတင်းဤမျက်စိကွယ်လိုက်မည်ဟုပေါလုဆိုသောခဏချင်းတွင်မျက်စိမေးရှက်၍မှောင်မိုက်အတိဖြစ်သည်ဖြင့်လက်ဆွဲပြီးသောသူတို့ကိုရှာလျက်တလဲလဲရှိ၍နေ၏ထိုအကြောင်းအရာကိုမြင်လျင်မြို့ဝန်သည်ယုံကြည်ခြင်းသို့ရောက်၍တခင်ဖျား၏ဒေသနာတော်ကိုအလွန်အံ့ဩမိန်မော၍နေ၏ပေါလုနှင့်ပါသောသူတို့သည်ပါဖုမြို့မှလွင့်၍ပန်ဖုလိပြည်ပေယဂိမြို့သို့ရောက်ကြလျင်ယောဟန်သည်သူတို့ထံမှထွက်၍ယေရုရှလင်မြို့သို့ပြန်လေ၏ပြာဂေမျိုးမှထွက်သွားပြန်၍ပိတိတိပြီအန်တီအုတ်မျိုးတို့ရောက်လျင်ဥပုပ်နေ၌တရားစရက်တို့ဝင်၍ထိုင်ကြ၏ပညာတိကျမ်းအနာဂတ်တိကျမ်းကိုဖတ်ယူပြီးမှတရားစရက်မှုတို့သည်ညီကိုတို့လူများအားဆုံးမစရာစကားရှိလျင်ဟောပြောကြပါဟုလူကိုဆေလွတ်၍ကြားပြောစေ၏ထိုကားပေါလုသည်ထ၍မိမိလက်နှင့်အမှတ်ပေးလျက်ဤဒေလာလူမဆာ၍ဘုရားသခင်ကိုကြောက်ရွံ့သောသူတို့နားထောင်ကြလော့ဤဒေလာအမျိုးဤဘုရားသခင်သည်ငါတို့ဘိုးဘေးများကိုရွေးကောက်တော်မူ၍ဧဂုတ်တုပြည်၌ဧည့်သည်ဖြစ်သောထိုလူမျိုးကိုချီးမြှောက်သည်ဖြင့်ထင်ရှားသောလက်တော်နှင့်ထိုပြည်မှနှုတ်ဆောင်တော်မူ၏အနှစ်40မြောက်လောက်သောကာလပတ်လုံးတော၌ကြွေးမွေးတော်မူ၏ခါနန်ပြည်၌လူခုနှစ်မျိုးတို့ကိုပယ်ရှားပြီးလျင်ထိုပြည်ကိုဤသေးလအမျိုးအားအမွေပေးကံဝေငှတော်မူ၏ထိုနောက်မှပရောဖက်ရှမွေလမပေါ်မရှိမီအနည်း450မြောက်လောက်သောကာလပတ်လုံးတရားသူကြီးတို့ကိုပေးတော်မူ၏နောက်တစ်ဖန်ရှင်ပြန်ကိုတောင်းကြသောအခါရောလူအမည်ရှိသောကိရှာဤသားဗင်ယာမိန်အမျိုးဖြစ်သောသူကိုအနည်း40ပတ်လုံးဘေးတော်မူ၏။နောက်မှထိုသူကိုပယ်၍ဤသေးလရှင်ပြင်းအရာ၌ဒါဝိတ်ကိုချီးမြှောက်တော်မူ၏။ထိုသူအားတသက်ခံတော်မူလျက်စိတ်နှလုံး၌ညီညွတ်သည်ဖြစ်၍ငါအလိုကိုပြည့်စုံစေမည်သူယေရှေဤသားဒါဝိတ်ကိုငါတွေ့ရပြီဟုမိန့်တော်မူ၏။ထိုသူ၏အမျိုးအနွယ်ထဲ၌ဖျားသခင်သည်ဂတိတော်အတိုင်းကယ်တင်သောသခင်ယေရှုကိုဤသေးလလူတို့အားပေါ်ထွန်းစေတော်မူပြီထိုသခင်ကြွလာတော်မူမီယောဟန်သည်ဤသေးလလူအပေါင်းတို့အားနောင်တနှင့်ဆက်ဆိုင်သောဗတ္တိဇံတရားကိုဟောပြောနှင့်လေ၏ယောဟန်သည်မိမိဆောင်ရွက်ရသောအမှုကိုပြုနေစဉ်တွင်ငါသည်အဘယ်သူဖြစ်သည်ကိုသင်တို့ထင်မှကြသနည်းငါသည်ထိုသူဖြစ်သည်မဟုတ်ငါနောက်ကြွလာသောသူတစ်ပါးရှိသေး၏ထိုသူဤခြေနှင်းတော်ကိုငါမချွတ်ထိုက်ဟုဆို၏အာဗြဟံအမျိုးဖြစ်သောဤအကိုမဆ၍တင်တော်တွင်ဘုရားသခင်ကိုကြောက်ရွံ့တော်သူတို့ဤကဲ့တင်တော်မူခြင်းတရားစကားကိုတင်တို့အားကြားလိုက်တော်မူ၏ယေရုရှလင်မြို့၌နေသောသူတို့နှင့်တကွမင်းများတို့သည်ထိုသခင်ကို၎င်းဥပုံနေ့တိုင်းအစဉ်ဖတ်ရွတ်သောပရောဖက်တို့၏စကားကို၎င်း
mati nam le do chang tho thakin ko si yin do a phin tho prophet do yi saka ko pye song se ja bi ko ro nai te thai do a phin da song ta khu ko mya ma twe do le kwe mye se mi a chang mi la min than nai taung shao ja yi tho thakin ko yi ma ywe chan sa nai ye tha ta mya do ko pye song se mi li yin along do ko tit tai ma cha ywe tin jai twe nai tha ja yi ဘုရားသခင်သည်လည်းပေကျင်းမှထမြောက်စေတော်မူသည်ဖြစ်၍ဂါလိလဲပြည်မှယေရုရှလင်မြို့သို့နောက်တော်၌လိုက်တော်သူတို့အားနေ့ရက်များစွာကိုယ်ကိုထင်ရှားပြတော်မူ၏ထိုသူတို့သည်လူများတို့အားသက်သေခံဖြစ်ကြ၏ဆာလံကျမ်းဒုတိယခန်း၌လာသည်ကားသင်သည်ငါသားဖြစ်၏ယနေ့ပင်သင်ကိုငါဖြစ်ပွားစေပြီဟုလာသည်နှင့်အညီ ဘုရားသခင်သည်ယေရှုကိုထမြောက်စေတော်မူသည်ဖြင့်ငါတို့ဘိုးဘေးများ၌ရှိသောဂတိတော်ကိုထိုသူတို့၏သားဖြစ်သောငါတို့အားပြည့်စုံစေတော်မူသည်ဟုရေ၎င်းဒါဝိဒ်၌မြဲမြံသောယေရှုတော်ကိုတင်တို့အားငါပေးမည်ဟုသောဗျာဒိတ်တော်နှင့်အညီထိုသခင်ကိုတည်ခြင်းမှထမြောက်စေ၍နောက်တပံပုတ်ဆကျင်းသို့မပြောင်းဘဲအစဉ်ကင်းလို့ရမည်အခွင့်ကို ပေးတော်မူသည်ဟုရေ၎င်းဝမ်းမြောက်စရာတည်အေးဝင်ကလေးတရားကိုငါတို့သည်တင်တို့အားကြားပြောကြ၏ထို့ကြောင့်ဆာလံကျမ်းတစ်ခန်း၌လာသည်ကားကိုတော်၏တန့်ရှင်းသောသူအားပုတ်ဆကျင်ရှိစေတော်မမူဟုလာ၏ဒါဝိဒ်သည်မိမိကာလ၌ဘုရားသခင်၏အလိုတော်ကိုဆောင်ရွက်ပြီးလျှင်ကျင်းဆက်၍မိမိဘိုးဘေးဆုတဲသို့ဝင်သည်ဖြင့် ပုစ္ဆတ်ချင်းတို့ရောက်လေ၏ဘုရားသခင်ထမ်းမြောက်စေတော်မူသောသူမူကားပုစ္ဆတ်ချင်းတို့မရောက်ထို့ကြောင့်ညီကိုယ်တို့ထိုသခင်၏ကျေးဇူးတော်ကြောင့်အပြစ်လွတ်ခြင်းတရားကိုတင်တို့အားဟောကြားသည်ကိုယ်၎င်းထိုသခင်ကိုယုံကြည်သောသူရှိသည်များတို့သည်မောရှေ၏တရားအတိုင်းမလွတ်နိုင်သောအပြစ်ရှိသည်များတို့နှင့်လွတ်ရကြသည်ကိုယ်၎င်းသိမကြလောအနာဂတ်ကြံ၌လာသည်ကားမထီမဲ့မင်ပြုတ်တတ်သောသူတို့ ဤရှုအံအောရွေပယ်ပြောက်ခြင်းတို့ရောက်ကြလောအကြောင်းမူကားတင်တို့အားသူတပါပြညွန်တော်လဲတင်တို့မယုံသောအမှုကိုတင်တို့လက်ထက်ကာလ၌ငါပြုသည်ဟုကြံစာ၌ပါသောအရာကိုတင်တို့အပေါ်သို့မရောက်စေမီအကြောင်းတတိပြုကြလောဟုတ်ပေါ်လူဟောပြောလေ၏လူများတို့သည်တရားစရမှထွက်သွားကြစဉ်ထို့အကြောင်းအရာတို့ကိုမိမိတို့အား နောက်ဥပုံနေ၌ဟောပြောပါမိအကြောင်းတောင်းပန်ကြ၏အစည်းအဝေးပြည့်၍ပြန်ကြသောအခါယူဒလူမဆာ၍ဖျားကိုကိုးကွယ်သောဘာသာဝင်သူများတို့သည်ပေါလုနှင့်ဗာနာဘနောက်သို့လိုက်ကြသည်ဖြစ်၍ထိုသူတို့သည်ဖျားသခင်၏ကျေးဇူးတော်၌တည်ကြည်မိအကြောင်းတမန်တော်တို့သည်ဖျားရောက်၍ဆုံးမဩဝါဒပေးလေ၏နောက်ဥပုံနေ၌ဖျားသခင်၏နှုတ်ကပတ်တရားတော်ကိုနားထောင်အံ့သောငါတမျိုးလုံးကုန်မတက်စည်းဝေးကြ၏ ယူဒလူတို့သည်အစည်းအဝေးတို့ကိုမြင်လျင်ညူစုသောစိတ်နှင့်ပြည့်စုံသည့်ဖြစ်ပေါလုဤစကားကိုငြင်းခုန်သီးသာမကဆဲရေးကြ၏ထိုအခါပေါလုနှင့်ဘာနာဘာတို့ကဖျားသခင်ဤနှုတ်ကပတရားတော်ကိုတင်တို့အားရှေ့ဦးစွာဟောပြောရ၏သို့တော်လည်းတင်တို့သည်ပယ်၍ထာဝရအသက်ကိုမိမိတို့မခံထိုက်သည်ဟုမိမိတို့စီရင်ကြသောကြောင့်ထာဝရဖျားသည်မာတော်မူသည့်အတိုင်း ငါတို့သည်မျက်နာကိုလွှဲ၍တပါအမျိုးသားတို့စီသို့လဲကြ၏မာတော်မူသောဗျာဒိတ်တော်အချက်ကားတင်းသည်မြေကြီးစွန်းတန်အောင်ကဲတင်ခြင်းကိုပြုစိန်သောငါတင်းကိုတပါအမျိုးသားတို့လင်းစရာဖို့ငါခန့်ထားဤဟုဗျာဒိတ်တော်ရှိသည်ဟုတ်ရဲရင်စွာပြောဆိုကြ၏ထိုစကားကိုတပါအမျိုးသားတို့သည်ကြားလျင်ဝမ်းမြောက်၍ထာဝရဖျားဤနှုတ်ကပတ်တရားတော်ကိုချီးမွမ်းကြ၏ ထာဝရအသက်ကိုရစေခြင်းမှာခံထားတော်မူသောသူရှိသည်များတို့သည်ယုံကြည်ခြင်းသို့ရောက်ကြသဖြင့်ထာဝရဖျားဤသာသနာတော်သည်တပြည်လုံး၌နှံ့ပြားလေ၏ထို့အခါဖျားကိုကိုးကွယ်၍အသက်ရရှိသောမိမ္မာတို့နှင့်ထိုမြို့၌အကြီးကြီးဖြစ်သောသူများကိုယူဒလူတို့သည်နှိုးဆော်၍ပေါလုနှင့်ဘာနာဘတို့ကိုညှင်းဆဲစေသဖြင့်ထိုပြည်၏နေမှနှင့်ထုတ်ကြ၏တမန်တော်တို့သည်မိမိတို့ခြေပွား၌ကပ်သောမြေမှုန့်ကိုထိုသူတို့အားခလိုက်ပြီးမ
င်းတန်ရှင်သောဝိညာဉ်တော်နှင့်၎င်းပ
ြည့်စုံကြ၏။